ကျွန်တော်တို့ဘယ်လိုမိသားစုဆွေးနွေးကြတာပေါ့နော်တိုင်ပင်ကြတာပေါ့တိုင်ပင်ကြတာပေါ့သူကလည်းမရတော့ကြောက်ကအဆမထွင်သူလည်းသုံးတော့မှာသုံးတော့မှာဆိုတော့ကျွန်တော်ကလည်းကျွန်တော်ဖေကိုအဆုံးမခံနိုင်ဘူးပေါ့နော်ဒါသူတပတ်ကိုကယ်ရတယ်ကို့ဖေအသက်ကိုကယ်တာဘယ်လောက်ထိပြီးပြီးဖြစ်တာတက်သွားမလဲပေါ့နော်အဲ့လိုပေါ့နော်ဟိုတေချာတိုင်ပင်လည်းဗာဖြစ်ဘူးလောက်ကြမယ်ဆိုပြီးတော့အဲ့ဒါမိသားစုတွေတိုင်ပင်ပြီးတော့ဒါကြောက်ကအဆမထွင်မှုဖြစ်သွားတာပေါ့နော်ဒီမှာတော့ကျွန်တော်ကဟိုငငယ်လေးတက်ဒါဟို broken family ပေါ့နော်ဟိုအဖေနဲ့မိနဲ့ကကျွန်တော်အသက်3နှစ်လောက်ကျွဲသွားတာဆိုတော့ဟိုအတူတူနေတဲ့ခံစားချက်မျိုးတော့မရဘူးပေါ့နော်ငငယ်လေးကအခုဒီကားမှကျွန်တော်လည်းဒါပြန်ပြီးတော့ဟိုမိသားစုရဲ့ဟိုစီစံဝမကလေးကဒါအဆင်မပြေမှုတွေဒါဟိုအင်တာရေးဖောက်ပြန်တာတွေဘာတွေစုံနေတာပဲပေါ့နော်ဟိုအပြင်လက်တွေ့နဲ့တော့မတူပါဘူးအပြင်လက်တွေ့မှာတော့ဒါဒီလိုဖြစ်သွားတာမဟုတ်ပေါ့နော်ဒါတသက်သူတို့ရဲ့ဒါအိမ်တော်ကြီးအဆင်မပြေမှုကြောင့်လည်းဒါ broken family ဖြစ်ခဲ့တာပေါ့နော်ဒါဒီဒီကားမှာတော့ဒါတသက်တခြားစီပေါ့ငငယ်တော့အားငယ်တာပေါ့ငငယ်တော့ကြောက်တော့ဒါဟိုကိုကျောင်းသွားရင်ပုံမှန်ဆိုရင်တကယ်ကြီးလက်အားလို့ကမိဘဆိုရင်ငါကြိုကြရလေကိုကြောက်တော့ဒါလာကြိုမဲ့လူမရှိဘူးပေါ့နော်အမေပဲလာကြိုတာပေါ့ကျောင်းကျောင်းကားရစီရပေါ့နော်ကျတော့ငငယ်တော့အားငယ်စေအများကြီးဖြစ်ခဲ့တာဒါပေမဲ့ကြီးလာတဲ့အခါကျတော့တဖြည်းနားလဲတာပေါ့နော်ဒါဟိုလူကြီးတွေမှာလည်းသူတို့ရဲ့စိတ်ခံစားချက်တွေရှိရဲ့အဆင်မပြေဘဲနဲ့ဆက်လက်ပေါင်းသင်းလို့နေရအောင်ကြောက်ပါတော့နော်ဒါကြောင့်ပို့ဖို့ကိုပဲဒါအားသင်းပြီးတော့နေရတာအဖေကတော့ကောင်းပါတယ်ကျွန်တော်တို့ပဲသူအရင်တော့ဒါကြောက်ခက်ဖြစ်တယ်ပေါ့နော်ကြောက်ခက်ဖြစ်ပြီးတော့ဒီတပတ်ပို3ခါလောက်ကြောက်ခက်စီရတာပေါ့နော်ဒါစီကမ်းမှာပင်ပန်းပန်းနဲ့တစ်ခါစီရင်လည်းသူမနဲ့အစိုးရထားပြီးတော့6နာရီတော့ထားပြီးတော့စီတစ်ခါစီရင်3-4နာရီတော့ကြာတယ်ပြီးတော့ဘယ်လောက်ထိစီရသူလက်မှာဒါဒါကြောကနေဖောက်ပြီးစေးရတာပေါ့ပုံမှန်လက်မှာအကျိုးကြီးဖောက်လို့မရတော့တဲ့အတွက်သူကဒီနာကနေဖောက်ချာပြီးပိုက်နေလीပို့ပြီးတော့ကြောက်ကပ်ပုတ်ပို့ပြီးတော့စေးရတာပေါ့နော်ဟိုအရန်ပင်မန်းတာပေါ့နော်ဒါကျွန်တော်ဒီကြောက်ကပ်မလူခင်မှာစေးစစ်ဖို့တော့ဆိုထိုင်ဝင်သွားတယ်သွားတဲ့အခါမှာကျွန်တော်အနီးကအဖေကိုလိုက်ပြူစုပါတာပေါ့ပြူစုတဲ့အချိန်မှာပို့ပြီးတော့တိလာတယ်အဲကြောက်ကပ်သမားတရားရဲ့ခံစားရတဲ့ဒီခံစားချက်တွေနာကျင်မှုတွေကိုပို့ပြီးတိလာတော့ကျွန်တော်ပြူမဲလို့ဆုံးဖြတ်လိုက်တာပေါ့နော်တကယ်စစ်စစ်ကြည့်တယ်အဲကံကောင်းဆောင်တယ်ပဲဒါကလည်းဆဲပြေကတူနေတာပေါ့နော်ပုံမှန်ဆိုရင်ဒါလူတန်းကမတူပါဘူးရောက်တစ်ထောင်တစ်တောင်းပါမှာတယောက်လောက်ပဲတွေ့ရတဲ့အခါမျိုးနော်ဒါတားဖားကြောင်လည်းဖြစ်တယ်ဟိုဒါအရင်ကံကောင်းရတာပေါ့အပြည့်ကျမ်းမာရေကောင်းသွားပြီဒီတော့သူကြောက်ကဲ့နဲ့ပတ်သက်ပြီးခံစားရတာပေါ့နော်အခုတော့ကြောက်ကဲ့နဲ့ပတ်သက်ပြီးလုံးဝကောင်းသွားပြီဒါလူကောင်းတယောက်လိုပဲစားနိုင်နေတယ်တောင်းနိုင်နေဒီစီပဲကျွန်တော်ဟိုလာမေးချင်လူရှိရဲ့ကျွန်တော်ဒီပို့စလီတင်ပြီးတော့ပိုင်းမှာဒါဟိုကြောက်ကက်အစားထိုးတယ်ကြောက်ကက်လှူတဲ့အခါကျရင်ဘာဆိုးကျိုးတွေဖြစ်နိုင်လဲဒါအဓိကအမေးအများဆုံးမေးခွန်းပေါ့နော်ကျွန်တော်ကြည့်ပါဒါပုံမှန်လူကောင်းတယောက်လိုပဲဒီဘာမှမဖြစ်ဘူးအေးစစ်စစ်ပဲအဲတာမန်လူတွေလိုပဲဒီကိုရိုမားလိုလိုပဲသွားနိုင်နေနိုင်စားနိုင်တောင်းနိုင်အေးစစ်ပဲဘာမှမဖြစ်ဘူးဒါပေမဲ့ဒီအယ်ကိုဟောတွေပါပြီးတော့ရှောင်ရတာပေါ့နော်အသားညီနည်းနည်းရှောင်ရတယ်အဓိကအယ်ကိုဟောပေါ့နော်ကြောက်ကက်နဲ့မသေးဘူးအဲကောင်ကတော့ရှောင်ရတယ်ဒီဆရာဝန်ညွှန်ကြားတဲ့အတိုင်းဒီနေ့တော့စားပြရတာပေါ့နော်ဒါကြောက်ကတ်တော့အားဖြစ်စီမဲ့အစားလိုက်စားပြရတယ်အဲ့လောက်ပဲကျွန်တော်ဘာမှမဖြစ်ဘူးကျွန်တော်ဒီမှာလှုပ်ရှားနေရပဲကျွန်တော်ဂျင်ဆော့တယ်အားကစားရလှုပ်တယ်ကျွန်တော်အကရေတင်တယ်ပြီးတော့ဒါဟိုဖိုက်တင်လေးပလေးရပေါ့နော်အကုန်လုံးဟိုအရှင်ကောင်းတော့ရိုက်ဖို့ရှိရပေါ့နော်ဘာမှမဖြစ်ဘူးတနမမာပဲပေါ့နော်အဲ့တော့အများကြီးမစိုးရင်ရပါနဲ့လို့တကယ်လို့ဒါကုမိပါဖြစ်ဖြစ်ဟိုမိဘဆိုရင်တော့ဟိုစေမျိုးသားဖြစ်ဖြစ်ပေါ့နော်လူဖြစ်ဖြစ်ပေါ့နော်ဒါကကိုမိဘဆိုရင်တော့ပူကောင်းတာပေါ့ဒါကကိုယ့်ရဲ့မိဘကြည်စုဆက်ခွင့်ရတာပေါ့နော်ဒါဟိုဘာမှမကြောက်ပါနဲ့လှူလိုက်ပါဟိုဆရာဝန်နဲ့တရားတိုင်းပင်မှာပြီးရင်ဘယ်လိုနေထိုင်စားရမလဲနေထိုင်ရမလဲဒါတရားတိုင်းပင်မှာဘာမှမကြောက်ပါနဲ့လို့ကျွန်တော်မိဘတွေကွဲသွားတာကျွန်တော်သုံးတဲ့ဒါအရွယ်ကလေးอ่ะပေါ့နော်အဲအရွယ်တော့ဆိုကလေးဆိုတော့ဘာမှမသိကျွန်တော်အဖေဟိုသူတို့တရားကြီးဆွဲကြတာပေါ့နော်အပြည့်လဲပြီးတော့ကျွန်တော်မိကကျွန်တော်ရအုတ်ထိတ်ခွင့်ရပါတော့ပေါ့နော်ကျွန်တော်ကဘယ်သိမလဲငေရတဲ့အဖေဖေရောဖေဖေရောဖေဖေရောမေးတာပေါ့မေးတော့အနေရလည်းဒါဖြည့်ရခတာပေါ့အဲ့လိုရတာရောအဲငေရတော့ဝမ်းနေအားငယ်တာပေါ့ဒါအပြစ်တင်ခြင်းစိတ်တွေငေရတော့ရှိခဲ့တာပေါ့ကလေးတယောက်မသိဘူးလေဘာသူများတငယ်ချင်းတွေရှိယူလိုက်ရင်ကိုကအရာရာမအားငယ်ရတာပေါ့နော်ဒီလူသားစုမစုံနေတော့အဲဒါပေမဲ့ဒီအသက်ရရတဲ့အခါမှာတော့ပုံနားလဲတာပေါ့နော်ဒါမိဘတွေလည်းလူကြီးတွေလည်းဒါသူတို့ရဲ့အသွေးသူတို့ရဲ့စိတ်ခံစားချက်ရှိရယ်စိတ်ခံစားချက်ရှိရယ်ပေါ့နော်သူတို့အဆင်မပြေရှိစားလို့မရဘူးပြီးတော့ကိုကိုလာကလည်း
ဒါကိုကိုယ်တိုင်အသိနာမှရမယ်ကိစ္စတွေပေါ့နော်ဒီကိစ္စတွေပြန်ပြင်လို့မရတော့နောက်ပြန်သွားပြီးခြေုံနောက်ဆုတ်ပြီးပြန်ပြင်လို့ရတဲ့ကိစ္စတွေမဟုတ်တော့ဘူးဒါကြောင့်ကိုယ့်အောက်ကိုပဲအသိပြီးရှေ့ဆက်လာခဲ့တာပါပြီးတော့အခုချိန်မှာတော့ဒါရခေါင်းထဲမရှိတော့ပါဘူးဒီလူဆိုတာဒါလောကနဲ့အနေကျအများကြီးရှိတာပေါ့နော်ဘဝအသက်ဟိုအနေမြေဒီဟိုအသက်ကျအများကြီးဖြစ်ခဲ့ပြီးတော့ပေါ့နော်ဒါဖြစ်ခဲ့ဒါကိုမေတယောက်တည်းရုပ်ကံခဲ့ရတာတွေဒါကြည့်ပြီးတော့ဒါအမေရစာနာတနာပြီးတော့သူ့အပေါ်မှာအပြည့်အစုံနဲ့စိတ်တွေကျွန်တော်ဖြည့်လျော့သွားနိုင်တယ်ထင်တာပဲပေါ့နော်အပေါ်မှာတော့ AC ဖြစ်သွားပါတယ်။ဒီတော့ကျွန်တော်အသွားပြန်လုပ်တယ်ပေါ့နော်ဟိုခေရထိုင်အောင်မှနေတယ်တော့ထိုင်အောင်နိုင်ငံတော့ဆိုတော့အသွားပြန်လုပ်တယ်ပြီးတော့အကွဲပြီးတော့နောက်မှာအဖေကပြန်သွားတယ်အဲ့မှာမဆုံးဖြစ်တော့ဘူးပြီးတော့မှကျွန်တော်ဒီအသက်73 74မှာထိုင်အောင်မှကျွန်တော်တက်တယ်ပေါ့နော်ကျွန်တော်တက်တဲ့အခါမှာပြန်ပြီးဆုံတာပေါ့နော်အဲကျွန်တော်တက်တဲ့အချိန်မှာအဖေကနေခဲ့တယ်ပြီးတော့မှမြန်မာပြည်ပြန်လာလိုက်ပြန်သွားလိုက်အဲ့လိုလုပ်ခဲ့တာပေါ့နော်နောက်ပြီးတော့မှနောက်ဆုံးတစ်ခေါက်ဆုံးတာအကြောက်ခွက်ခွဲခဲ့အချိန်နောက်ဆုံးတစ်ခေါက်ဆုံးတာပြီးတော့သူလည်းခုမြန်မာပြည်လာလဲပဲပြောတာပေါ့နော်ကျွန်တော်အဲ့ဒါကိုစောင့်နေတော့သတိရပြီလေကျွန်တော်မေကအရန်ကောင်းတဲ့အမိတွေမှပါတယ်ဗျကျွန်တော်ဒါငယ်ငယ်တည်းကသူတယောက်တည်းပြုစုပြူတောင်းခဲ့တာပေါ့နော်သူရဲ့ဒါမိကလေးတယောက်တည်းအပြင်မှာလောက်ကန်စားတော့မလွယ်ဘူးလေလေသူငယ်ငယ်လေးကကျွန်တော်ဒီရက်ထိကောင်းမှုပြုစုပြူတောင်းခဲ့တယ်ပြီးတော့အဖေနဲ့ပတ်သက်ရင်လည်းဒါအဖေကအဖေပဲကင်မရာသူတို့နှစ်ယောက်ကြာမှာဒါအစင်မပြေရဘလောက်ပဲရှိခဲ့အဖေအဖေပဲကိုဝေးဖေကြီးစုရှိရဲ့ဒီကြောက်ကလူဘိုးကိစ္စအောင်မှာအမေရဲ့တုံအများကြီးပါခဲ့တယ်အမေကိုယ်တိုင်ဟိုကလူလလနဲ့ဒါအဖေအတွက်လုပ်ပေးဖို့ပြောခဲ့တာပေါ့နော်ဒါကြောင့်အမေကိုဟိုအရန်ကျေးဇူးတင်ပါတယ်ဒါမျိုးဒီကနေပြောချင်တာပေါ့နော်အရန်ကျေးဇူးတင်ပါတယ်ဟိုဒါအဖေကိုကျေးဇူးဆက်ကွင်းရခဲ့တယ်ပေါ့နော်သူတို့နှစ်ယောက်လည်းအခုတငယ်ချင်းလိုဆက်ဆံရတာရှိပါတယ်ပြန်စင်ပြေပါပြီအသက်ဆယ်နှစ်ဝန်းကျင်လောက်မှာစပြီးတော့စီးပွားရေးရတယ်ကြာပါတော့နော်စီးပွားရေးကြပြီးသားရုံးကန်ခဲ့ရတာပေါ့အခုလွန်ခဲ့တဲ့3 4 5နှစ်ရမှာပြန်ပြီးတော့ထူထောင်ပြန်ဖြစ်သွားပြီးတော့အခုအခြေအနေ easy ပြန်ရက်ပြီးလာအဲ့အချိန်မှာတော့ဒါအမေတယောက်တည်းရုံးကန်ခဲ့ရတော့ပုံမြင်ခဲ့ရတယ်ဒါကြောင့်ကျွန်တော်စိတ်ကူးတာဘူးလို့ရှိရပါလဲဆိုတော့အာချိန်ကြရင်ဒါကျွန်တော်အမေကိုအကောင်းဆုံးအဘအောင်မှာအကောင်းဆုံးထားနိုင်ရမှာပေါ့နော်အဲ့စိတ်ကူးပြီးတော့ကျွန်တော်မှရှိပါတယ်အရင်တော့ကျွန်တော်ဖြစ်ချင်တာတော့ဒါပြပြမမီစုံစုံလေးနေဘူးချင်တာပေါ့နော်ဒါမဲ့အခုကအဲ့ဒါဖြစ်ချင်တာအခုဖြစ်ချင်တာကဒါဖေဖေနဲ့မမေကိုချစ်ချင်မှမာနဲ့နေ့တွေအကြာကြီးအသက်ရှင်နေချင်တယ်ပြီးတော့ကျွန်တော်စူးစမ်းနေသူစူးစမ်းပြီးအောင်မြင်သွားတာတွေကိုသူတို့ကိုတွေ့စီနေချင်တယ်ပေါ့နော်ပြီးသူတို့ကိုလည်းအကောင်းဆုံးထားချင်ပါတယ်ဒါကျွန်တော်ရဲ့ဖြစ်ချင်တဲ့စကားလေးပါ